ဒါတော့ကျွန်တော်တမျိုးတင်နေရ Oh my god Oh my god ဒါတော့ကျွန်တော်ရေခမ်းချက်တာအဲ့တော့ကျွန်တော်တိုက်ပွဲခဏနားတဲ့အချိန်မှာကျွန်တော်ဒါညစာအတွက်ပေါ့ညစာအတွက်ကိုပါကိုထမင်းချက်စားတယ်ဒီနေ့ဒါအတွက်ပေါ့ဒီညတာအတွက်ကျော်တာထမင်းချက်စားဒါတော့ကျွန်တော်အိပ်ရတယ်ကျွန်တော်ကတော့ညစာတော့ဘာနဲ့စားမလဲဆိုရင်တော့ကျွန်တော်ညစာတော့ဘာနဲ့စားမလဲဆိုအိမ်မှာတော့ချက်သားတို့ငါးတို့အမဲသားတို့ဝတ်သားတို့နဲ့မစားဘူးပေါ့ကျွန်တော်တို့ဒီတညတော့ဒီမှာရှူရှဲရှူရှဲနဲ့စားမယ်မင်းတို့